ဒီတစ်ခါမှာတော့ number 3ပေါ့နော် 1.1 ရဲ့ number 3 so မိကွန်းကတော့ let the domain of the function f such that a such that 3x be the sub of the natural number less than 5 a list the elements of the domain b list the elements of the range c illustrate f by means of graph ဆိုတော့ x ကပေးထားတဲ့ဆိုအရင်ချိုင်းရဲ့ f function ထဲမှာ x to the 3x ပေါ့နော် f such that x to the 3x ဆိုတော့အဲ့ဒီထဲမှာမှသူက domain ကသူပြောချင်တဲ့ဟာ set of natural number less than 5တဘာဝကိန်းကနန်း5နံပါတ်5ထပ်ငယ်တဲ့ဥစားပေါ့နော်အဲ့တော့ n equal to 1 2 3 4ဖြစ်ပါတယ်5ထပ်ငယ်ရတဘာဝကိန်းစတာကအာ10 2 3 4 a the elements of the domain elements of the domain သူမေးထားတဲ့ဟာပေါ့နော်ဆိုတော့ a domain ကိုလိုချင်တော့ဒီမှာတော့1 2 3 4ပေါ့နော်ဒါပေမဲ့ b မှာ elements of the range ကိုရှာရမယ်ဆိုတော့ range ကိုလိုချင်ရင်1ကို domain ဖြစ်တဲ့1ကိုထည့်ရင် 3x ထဲဝင်သွားရင် 3 into 1 က3ကို1နဲ့မြောက်300ရတယ်။ဒါက2ကို x ထဲထည့်တယ်ပေါ့နော်။1က3နဲ့ဝင်သွားတယ်ဆို3 into 2ဖြစ်သွားတယ်။3 into 4 2ဆိုရင်3ကို1နဲ့မြောက်600ရတယ်။3လှည့်ကြတော့3က3နဲ့မြောက်ရင်900ရတယ်။4လှည့်ကြတော့3နဲ့4နဲ့မြောက်12ရတယ်။ဆိုတော့ဒီမှာနေမယ်ပေါ့နော် a အတွက်က domain of the function က1 2 3 4 which mean ဒီဘက်ချာဥစ္စာပေါ့နော်ဒီဘက်ချာအုပ်စုတွေဒီဘက်ချာအုပ်စုတွေ1 2 3 4 so range of the function က3 6 9 12ရတယ် so and then illustrate f by means of graph ပေါ့နော်ဆိုတော့သူက graph ဆွဲခိုင်းနေဒီ function f ကို function f ကို graph လို့ကျင်နေဆိုတော့အခုဒီမှာပေါ့နော်ဒီမှာ error diagram ပေါ့နော်ဒီI mean error diagram မဟုတ် graph of function f sorry I have to ဒီမှာပြောင်းပြရမယ် graph of function f လို့ပေါ့နော် so ဒီမှာပေါ့နော်ဆိုတော့ခုနကမှ domain ကိုချိန်လိုက်ရတယ် domain ဟာ၃ညာ10 2 3 4ရှိတယ်။ပြောပါမှာ x လို့ပြောရမယ်ပေါ့နော်ဒီ x ရှိရယ်ပေါ့နော်ဒါ domain domain ဟာ10 3ညာ10 2 3 4ပြောရှင်3ညာဖြစ်တဲ့အခါမှာဘာမှမသိတာဟုတ်ဆိုတော့10ဖြစ်တဲ့အခါမှာကြတော့10က3ကိုသွားတယ်2ဖြစ်တဲ့အခါမှာ6ကိုသွားတယ်ပေါ့နော်3ဖြစ်တဲ့အခါမှာ9ကိုသွားပြီးတော့4ဖြစ်တဲ့အခါမှာ12ကိုသွားတယ်အဲ့တော့ဒါလေးကြီးဆွဲပြရဲပေါ့နော်ဒီအတိုင်းတော့စကေးကချတာမဒီလိုမြင်းနေပေါ့နော်ဒီအလဲကဒီလိုမြင်းနေပြစရာမလိုဘူးဒါပေမဲ့ဒီအခုဒီမြင်းကတော့ပြရမယ်ဒီမြင်းနေကတော့ဆွဲပြရမယ်ပေါ့နော်ဆိုတော့ဒီမှာ x တက်ပြရမယ်ဟိုဘက်မှာ y တက်ပြရမယ်ဒီမှာနေ graph of function လို့ရေးပြရမယ်ပေါ့နော်ပြီးတော့လေဒီဘက်မှာမြားလေးရှိရပိုကောင်းတယ်ပေါ့နော်မြားโอเคမြားလိုချင်တယ်မြားသူတို့များလေးရှိရကပိုကောင်းပါတယ်သူတို့ဖြစ်နေရမယ်ပေါ့နော်ဆိုတော့ x အနည်းနဲ့လဲ x အနည်းနဲ့လဲ x ကိုသွားနေရမယ် y အနည်းနဲ့လဲ y ကိုဆက်ပြီး goes on ပေါ့နော်12 13 14 15ရှိဦးမယ်ပေါ့အဲ့ပုံစံလေးပြရမယ်ပေါ့နော်ဆိုတော့ဒီမှာတင်နံပါတ်3ရဲ illustrate f by means of graph ဆိုတဲ့ဥစားလေးဒီဥစားလေးပြီးပါပြီပေါ့နော်ဟုတ်